ပါလီဇော်ဝါဒီကနေ့ဇူလိုင်လ26ရက်နေ့နမင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေမြန်ခိုင်ကတင်ဆက်ပေးသွားမှာပါ။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်တွေမှာစစ်ကောင်စီတပ်ကဖမ်းဆီးသွားပြီးတဲ့နောက်အဆက်အသွယ်မရဘဲပျောက်ဆုံးနေသူတွေရဲ့အသက်အန္တရာယ်တွေကိုအထူးစိုးရိမ်စရာဖြစ်နေတယ်လို့မိသားစုဝင်တွေကပြောဆိုလိုက်တဲ့သတင်း။တိုက်ပွဲကြောင့်လုံငွင်းခွေမဝင်နိုင်တဲ့တောင်ကုတ်ကဝန်ထမ်းတွေအားလုံးလစာရက်ဆိုင်ခံလိုက်ရတဲ့တဲ့။လက်ရစမီပြတ်တောင်နေတဲ့ရခိုင်မှာဖုံးဘက်ထရီအားသွင်းတာဟာစီးပွားရေးလုပ်ငန်းတစ်ခုလို့ဖြစ်လာနေတယ်ဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရခိုင်ပြည်စစ်တွေမြို့မှာစစ်ကောင်စီတပ်ကဖမ်းဆီးသွားပြီးတဲ့နောက်အဆက်အသွယ်မရဘဲပျောက်ဆုံးနေသူတွေရဲ့အသက်အန္တရာယ်ဟာအထူးစိုးရိမ်စရာဖြစ်နေတယ်လို့မိသားစုဝင်တွေကနော်ရီစီယာသတင်းဌာနကိုပြောဆိုကြပါတယ်။ဇွန်လ15ရက်နေ့ညအချိန်ကစစ်ကောင်စီတပ်သားတွေဟာမင်းကန်အကွက်9ကနေအကွက်30အထိစစ်ဆီးမှုတွေပြုလုပ်ခဲ့ပြီးတော့အမျိုးသားအမျိုးသမီးစုစုပေါင်းဒေသခံပြည်သူ150လောက်ကိုဖမ်းဆီးသွားခဲ့ပြီးတချို့ကိုပတ်စံယူပြီးပြန်လည်လွှတ်ပေးခဲ့ပေမဲ့အများစုကတော့တရားစွဲဆိုကာတချို့ကတော့မိသားစုတွေနဲ့အဆက်အသွယ်ပြတ်တောက်နေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။အရှိုးကလည်းစစ်ကြောရေးအတွင်နှိပ်စက်ခံရပြီးတည်ဆုံသွားပြီးအလောင်းကိုတော့စစ်တွေစေယုံကနေတဆင့်မိသားစုတွေကထုတ်ယူခဲ့ရတာတွေလည်းရှိနေတာကြောင့်မိသားစုဝင်တွေအနေနဲ့အထူးစိုးရိမ်မှုတွေရှိနေကြတာဖြစ်ပါတယ်။ဒါအပြင်စစ်တွေမြို့မှာစစ်ကောင်စီတပ်သားတွေကအကြောင်းမျိုးမျိုးပြကဖမ်းဆီးထားတဲ့အရဲသားပြည်သူရနေရှိနေပြီးမိသားစုနဲ့အဆက်အသွယ်မရဘဲပျောက်ဆုံးနေတာတွေလည်းအများအပြားရှိနေတာပါ။အများစုကတော့လူငယ်အယူတွေဖြစ်ကြပါတယ်။ကံကောင်းထားမှစွာနဲ့ပြန်လွတ်လာကြတဲ့သူတချို့ရှိပေမဲ့လည်းစစ်ကြောရေးမှာနှိမ့်ဆက်ခံရမှုတွေကြောင့်စေဝါကုသမှုတွေလည်းခံယူနေကြရတာဖြစ်ပါတယ်။ဖန်ဆီးခံထားရသူအများစုကိုမတရားအသင်းဆက်သွင်းမှုဥပဒေပုံမှဆက်ခွန်တင်တဲ့တရားစွပ်စွဲမှုတွေလည်းရှိနေတာဖြစ်ပါတယ်။တိုက်ပွဲတွေကြောင့်တောင်ကုန်းမြို့နယ်ကလုပ်ငန်းခွင်မဝင်နိုင်တဲ့ဆရာဆရာမတွေအပါအဝင်ဝန်ထမ်းတွေအားလုံးကိုလစာရက်ဆိုင်လိုက်ပြီးလို့သတင်းရရှိပါတယ်။စစ်ပေးချောင်းနေကြတဲ့ဝန်ထမ်းတွေရောကျောင်းမလာတဲ့ပညာရေးဝန်ထမ်းဆေးရုံမရောက်နိုင်တဲ့ကျန်းမာရေးဝန်ထမ်းတွေနဲ့ဒီကာလအတွင်းတာဝန်ပြက်ကွက်တဲ့ဝန်ထမ်းတွေအားလုံးကစီဒီအန်ဖြစ်သက်မှတ်ခံရပြီးတော့လစာမရဘူးလို့အမည်မဖော်လိုတဲ့ဝန်ထမ်းအမျိုးသမီးတယောက်ကပြောပါရယ်။တောင်ကုန်းမြို့ကကျန်းမာရေးနဲ့ပညာရေးဝန်ထမ်းအပါအဝင်တာဝန်ပြက်ကွက်တဲ့ဝန်ထမ်းတွေအားလုံးကိုလစာတွေမပေးတော့ဘူးလို့လည်းသူမကဆက်ပြောပါရယ်။တောင်ကုန်းမြို့နယ်အတွင်းကပညာရေးဝန်ထမ်းတွေနဲ့တခြားသောစစ်ကောင်စီဌာနဆိုင်ရာဝန်ထမ်းတချို့ဟာလည်းဇွန်လအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေနဲ့လက်ရှိဒေသအခြေအနေမတည်ငြိမ်မှုတွေကြောင့်စစ်ပေးချောင်းနေကြရပြီးတာဝန်ပြန်လည်ထမ်းဆောင်ဖို့လာရောက်နိုင်တာမရှိတော့ဘူးလို့လည်းသိရပါဗျ။တာဝန်ထမ်းဆောင်ဖို့လာရောက်တာမရှိသူတွေကိုဇွန်လကစတင်ကလစာမပေးတော့ဘူးလို့ဝန်ထမ်းအသံဝန်ကပြောဆိုကြပါဗျ။တောင်ကုန်းမြို့ကကျောင်းမတက်တဲ့ဆရာဆရာမတွေအားလုံးကိုလည်းကျောင်းလာတက်ကြဖို့ကိုမြို့နယ်ပညာရေးမှူးကဖီအားပေးထားပြီးပြက်ကွက်သူတွေကိုဖမ်းဝမ်းထုတ်ဖို့စီစဉ်နေတယ်လို့လည်းသိရပါဗျ။ဒီကိစ္စနဲ့ပတ်သက်ပြီးရခိုင်ပြည်နယ်ပညာရေးဝန်ကြီးဌာနကိုဆက်သွယ်ခဲ့ပေမဲ့လည်းဖုံးဆက်သွယ်လို့မရရှိခဲ့ပါဘူးရှင်။ဆရာစမီပြတ်တောက်နေတဲ့ရခိုင်ကဒေသအများအပြားမှာဖုံးဘက်ထရီအသွင်းတာဟာစီးပွားရေးလုပ်ငန်းတစ်ခုလို့ဖြစ်လာနေပြီးပြည်သူတွေအတွက်လည်းဖုံးဘက်ထရီအသွင်းခါဟာနှင်းစင်အခြေခံကုန်ကျမှုတစ်ခုဖြစ်လာနေပါတယ်။ဖုံးအသွင်းရာမှာဖုံးတစ်လုံးကို2000ကျပ်ပါဝါဘက်တစ်လုံးကို2000ကျပ်မီတီတစ်လုံးကို2000ကျပ်အထိအခကြေးငွေတွေပေးကအသွင်းနေရတာဖြစ်တယ်လို့နင်းပြမျိုးနေကအမျိုးသမီးတယောက်ကပြောပါတယ်။လက်ရှိ73စီတလီတာကို15000ကျပ်အထိဒီနုံတွေမြင့်တက်နေတာကြောင့်အခုလိုဖုံးတလုံးကိုအသွင်းခ2000ကျပ်မယူရင်အဆင်မပြေတွက်ချေမကိုက်ဘူးလို့ဖုံးအသွင်းပေးနေသူတွေကလည်းပြောဆိုပါရယ်။လက်ရှိကာလဟာလည်းမိုးရာသီဖြစ်တာကြောင့်ဆိုလာနဲ့လည်းဖုံးဘက်ထရီသွင်းဖို့အဆင်မပြေမှုတွေရှိနေပြီးဖုံးတလုံးကိုကျပ်2000နဲ့အသွင်းနေကြရတာဖြစ်ပါရယ်။လျှက်စမီပြတ်တောက်နေတာကြောင့်လျှက်စစ်ကိုမိခိုးပြီးအသက်မွေးဝမ်းကြောင်းပြုနေကြရသူတွေအနေနဲ့လည်းအခက်အခဲဖြစ်နေကြရတယ်လို့သိရပါရယ်။လက်ရှိရခိုင်ကစစ်တွေပေါတော်ကြောက်တော်နဲ့မြောက်ဦးစတဲ့မြို့နယ်တွေအပါအဝင်တခြားမြို့နယ်တွေမှာလည်းလျက်စစ်မီးတွေဟာလုံးဝပြတ်တောက်နေတာဖြစ်ပါတယ်။ရခိုင်မှာ2023ခုနှစ်နိုဝင်ဘာလ13ရက်နေ့ကနေစတင်ကအပြင်းထန်ဖြစ်ပွားနေတဲ့စီးရီပင်ဒီပခါရီကြောင့်ရခိုင်ကမြို့နယ်တွေအားလုံးနီးပါးမှာလျက်စစ်မီးပြတ်တောက်နေတာဖြစ်ပြီးဒေသခံပြည်သူတွေရဲ့လူမှုစီးပွားဘဝဟာနှင်းနာမှုတွေရှိနေကြရတာဖြစ်ပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးစီရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။တဆန်29စစ်စင်ရဲ့အပိုင်းနှစ်တပ်ပွဲဖြစ်ပွားခဲ့တဲ့တလအတွင်းမှာပဲစစ်ကောင်စီတပ်ကလေကြောင်းနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်တာတွေကြောင့်တလအတွင်းအရဲသား125ယောက်သေဆုံးပြီး
169 ယောက်ဟာ ထိခိုက် ဒဏ်ရာ ရရှိမှုတွေ ရှိခဲ့တယ်လို့ တအန်း အမျိုးသား လူမျိုးရေး တပ်မတော် TNLA က မနေ့က ထုတ်ပြန်ပါတယ် PSLA TNLA နဲ့ မဟာမိတ် တပ်တွေဟာ 2029 စစ်စင်ရေး အပိုင်း 2 ကို ဇွန်လ 25 ရက်နေ့ မှာ စတင် ဆင်နွှဲခဲ့ပြီး ဇူလိုင်လ 25 ရက်နေ့ဟာ တလပြည့်မြောက်ခဲ့ပြီး ဖြစ်ပါတယ် သေဆုံးသူတွေ အထဲမှာ အမျိုးသား 69 ယောက် အမျိုးသမီး 44 ယောက် နဲ့ ကလေးငယ် 14 ယောက် ပါဝင်ပြီး ထိခိုက် ဒဏ်ရာ ရရှိသူတွေ အထဲမှာ အမျိုးသား 89 ယောက် အမျိုးသမီး 69 ယောက် ကလေးငယ် 14 ယောက်တို့ ပါဝင်ကြတယ်လို့ TNLA ရဲ့ထုတ်ပြန်ချက်မှာ ပါရှိပါတယ် ကြောင်မဲနောင်ရှိုး မိုးမိတ်လာရှိုး သီဘောနဲ့မိုးကုတ်စတဲ့ မျိုးတွေက အရက်သားတွေဟာ စစ်ကောင်စီရဲ့ တိုက်ခိုက်မှုတွေကြောင့် ထိခိုက် သေဆုံးမှုတွေ ရှိခဲ့တာ ဖြစ်တယ်လို့ TNLA က ပြောဆိုပါတယ် တိုက်ပွဲဖြစ်ပွားခဲ့တဲ့ တလ အတွင်း စစ်ကောင်စီက နေကြောင်းနဲ့ လက်နက်ကြီး ပစ်ခတ်မှုတွေကြောင့် နေအိမ် 63 လုံး ဖုန်ကြီးကျောင်း 10 ကျောင်း နဲ့ စာသင်ကျောင်း 9 ကျောင်း တို့ဟာ လည်း ထိခိုက်ပျက်စီးမှုတွေ ရှိခဲ့တယ်လို့ သိရပါတယ် နိုင်ငံတကာသတင်းတစ်ပုဒ် အနေနဲ့ကတော့ အာရှပစိဖိတ် ဒေသ အထက် လူနစ်တိရစ္ဆာန်တွေမှာ ကျန်းမာတကွေးယောဂါတွေ စိုးရိမ်စရာ ကူးစက် ပြန့်ပွားနေတဲ့ အတွက် အရေးပေါ် ပူးပေါင်းဆောင်ရွက်ကြဖို့ကို ကုလသမဂ္ဂ စားနပ်ရိက္ခာ အစီအစဉ် FAO က မနေ့က တိုက်တွန်းလိုက်ပါတယ် HYNY ယောဂါပိုးတွေကြီးကြီးပြက်ပြက်ကူးစက်လာနေပြီး တောင်အမေရိကနဲ့ Antarctica တိုက်တွေအထိတောင်ရောက်ရှိလာသလို အရင်ကမကူးစက်ဖူးတဲ့ တောရိုင်းတိရစ္ဆာန်တွေမှာရော အိမ်မွေးတိရစ္ဆာန်တွေမှာပါ ကူးစက်လာနေတယ်လို့ FAO ရဲ့ထုတ်ပြန်ချက်မှာ ပြောဆိုထားပါတယ် အလွေတကူကူးစက်တတ်တဲ့ Novel A HYNY ကူးစက်ယောဂါတွေ ကက်ယောဂါအဆင့်အထိရောက်ရှိလာနိုင်တဲ့ အနေအထားကိုတွေ့မြင်နေရတဲ့အတွက် ဒေသတွင်ပူပေါင်းပြီးကောက်ကွယ်ထိန်းချုပ်ကြဖို့ကို အရေးပေါ်လိုအပ်လာနေတာဖြစ်တယ်လို့ FAO ကပြောဆိုပါတယ်။ 2023 ခုနှစ်နောက်ပိုင်း ကမ္ဘောဒီးယားနိုင်ငံမှာ ကျန်းမာတကွေးယောဂါကူးစက်ခံရသူ အသစ် 13 ယောက်ကိုတွေ့ရှိရပြီး တရုတ်နဲ့ BNN နိုင်ငံတွေမှာလည်း တွေ့ရှိခဲ့ရတယ်လို့ ကုလသမဂ္ဂကပြောဆိုပါတယ်။ မြေခေါင်မြေဝန်းဒေသအထက်က အင်ဒိုနီးရှား ဖိလစ်ပိုင်နိုင်ငံတို့မှာ ဂေဟဗေဒစနစ်အမျိုးမျိုးရှိနေတဲ့အတွက် စိုးရိမ်စရာအခြေအနေနဲ့ရင်ဆိုင်နေရတာပါ။ အိန္ဒိယ၊နီပေါ်နဲ့ Bangladesh နိုင်ငံတွေမှာလည်း ကျန်းမာတကွေးကူးစက်နေတယ်လို့လည်း ကြေညာချက်တွေမှာ ဖော်ပြပါတယ်။ ထိုင်းနဲ့မြန်မာနိုင်ငံမှာတော့ HYNY ယောဂါကူးစက်ခံရတဲ့သတင်းတွေ မကြားရသေးဘူးလို့သိရပါတယ်။ ကျန်းမာတကွေးယောဂါကြောင့် ကမာတဝန်း လုပ်ငန်း 3 တိရိစ္ဆာန်အပါအဝင် နှက်နဲ့ကြောရုပ်ရှိ တောရိုင်း တိရိစ္ဆာန် ဘီလီယံနဲ့ရှိပြီးတော့ လက်တလော 2 အတွင်း သေဆုံးခဲ့ရတယ်လို့သိရပါတယ်ရှင်။ နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။ နောက်နေ့တွေမှာလည်း ထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာပါ။ ကျမတို့နရင်းစရာသတင်းဌာနကထုတ်လင်းတဲ့သတင်းတွေကို www.narinzia.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ နရင်းစရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။